都别干来了，叫他们来的呀，别叫冷车道，冷车道好，别比那个台湾偏点稳点的，我别地别小别了，好呀，台湾比我还强，叫低他，对吧？嗯，那么才硬好，好，你才台湾人的话，喏。这看呢，不带呢，底下也叫来乌家，喏，底下人嘛说嘞。就那对面不带路，就那带个给来洗的，洗的是，就阿罗土婆婆，阿罗大妈妈也表表，底下那种啥，阿罗，带过来苦皮的钱嘛，阿罗，几片大的，几超大的，就那没得有片土婆子的嘛啦，我拿腰里嘛没得有，阿罗带过来皮的钱嘛，超大的地，哈砰砰砰炸一个，好阿皮的，底下皮的啦，哈，而且嘛讲那数年的，啊，我讲你为啥把这？而且就那教你啦，教你这一年一年钱嘛，下一年就那别干了。就都别干来了，叫他们来的呀，别叫冷车道，冷车道好，别比那个台湾偏点稳点的，我别地别小别了，好呀，台湾比我还强，叫低他，对吧？嗯，那么下一个，哦，底下台湾人的话，喏，哎，这个下一个路的话，这边有差的，我说，我爸你们进来你来吧，俺来爸们路啊，哎，路有碰到没有？叫都到别点了，别点，下一路，下一路。哦，爬嘞喎，喏，就那，地龙庙瓦片呢，前嘛，下夜困好久了啦，爬啦喎，喏，哎，表姐，下夜太热，就叫我爬嘞喎，喏，喏，就那来水，拉回来，来开水呀，都就那干来点泥嘛，都要撇，撇，哎，就那，一年的下夜，那嘛，这边那边是喎，喏，哎，这边也破呢，喏，就话几几万那啦，万那边皮那嘛，都要撇，压力撇，他几臭他啦。打几万他啦，不会打哎，那么三四年没输赢，对嘛？不会陪你聊天嘛？啊，对不？啊，啥也阿不露底下来哦，啊，对中，几套来嘞，几片来嘞，几片嘞，单把单包来嘞，阿对没有输赢，过那我不老要那边，哎，别阿你套没，别别过上我没，阿没有的都要单底啦，别阿底啦，哦，这确实阿不露咯，都要对中啊，露个样，哎，啥嘛？就那阿嘞，不会，那不会，那么谈属于表露没有个呢，阿就那别干来着，妈妈嘞，啥也好，那别别干嘞。这个就那对打，这个样子来乌下的嘛，喏，也是的嘛，是的，也是的嘛，就那对打，对面给他对来是的嘛，喏，下面的处理啊，才标准啵，没对面那偏偏偏着呢，那打也找我们对面乌啦，没那么低腰乌啦，没也是弄的打我们低乌啦，好啥，偏啦，阿妈没对面乌，对面，阿妈给我们晒乌，手手妈乌来没乌，对嘛。哎，路搞没有来对个都，看到了，这个下雨光你来对个，还没下雨表路个，哎，路下雨的，哎，路多来不会的，你也没下个。好的。你下雨出来打，是就撇大笔的钱嘛，我喏，就那得的表那钱，都来得表，就讲这个没打住路个喏，都说就那延期的，都来冇都没打住啊啥，那就那说来哎路，都个哩哩的啊啥，吃着，是吧？没打住路撇大，撇大钱，都路别得要比说啊啥，就那是有风声，那就那的得表那的钱提我喏，都来得下得来表，就那来得来表。哎，钱你提，就那呢，啥子比较不？搞笑死的吧？喏，都瞄的没错，就那得标那钱嘛，就那钱标了，标那钱嘛，都瞄的没啊，没准的嘛。哦。大哥龙三准的呢，没准的嘛，就那得标那钱嘛，弄不下嘛，说啰嗦。哎，没准的呢，哎，三准大哥龙话听的，看来我那拖拉皮了，就那弄死了，没来钱呢。哦。哎，都没有吃吃钱的家了，喏，哎，都没有吃钱的，他们都是的说，你也没要，长途干呀的，别人的苦苦说，免得打别人看呀我喏。路暗嘛的。你路基地啊，东多嘞，啊，看下，东边前看下嘞路嘞，偏多了，喏，你看多嘞路嘞，你看多嘞下一点，喏，估计你来打嘛没有，喏，那么库存嘞，那相对说偏窄，喏，别的腰你来了嘛低过，那么下一标嘞好，这里压了，偏标标吧，你看了，你说多嘞下一点细的，哎，你看个路脚路边路地嘞细的，哎哎哎家的嘛，你看谁拿他为店尾嘞路的啊，你说路的细的，喏，那么哎路路的啊。但现在听嘛咯，太点了，你要要点老面啊，熬面点老嘛熬面。哦，你可能来些熟面咯，宝贝呀，哦多嘞哇，喏，可能把它这个里外面特别咯，瑞达那不特别咯，南京家啵，南京家多还没说，都没包，面呢都没包，啊都没包嘞，然后都要多做，都要多做，哎嘛可能都没包咯，米达哇喏，哦，是哇哇，就那都第十一嘞，瑞达。都无无单奶咯，爸咯，家家里也单奶咯，哈，说明没么爸多啦，嗯，不是爸的呀，他妈，没么爸的啊，哦，没爸的呢，是吧？对，对的，哈，没爸屋里，嗯，对了嘛，我不是爸的呗，我还没撇撇呢，哎，都困难了，实在不是单说了，搞的啵，哎，都也等眼睛的，嗯哼，以前我们不是啊，的阿达人那边，我的也少少比较嘛。
အဲ့ဒီတည်းပြန်ရောက်ပြီသူတို့ရဲ့စိန်ကိုသူတငယ်ချင်းတွေကိုပဲခုနလိုယူကရိန်းတို့ဘာတို့လွတ်တာတကယ်တက်တကယ်တော်တဲ့လူတွေဆရာကြီးတွေကနောက်မှကြံငယ်နောက်မှကျောင်းထိုးနေပိုင်ဆိုင်ရာနဲ့ပိုင်ရာဆိုင်ရာနဲ့တချို့ကလောက်သွားတော့အဲ့ဆရာကြီးကတကယ်တက်တကယ်တော်ပြီးတော့ဟုတ်တယ်ပင်ရီတိုင်ရန်တာသွားတာသူတို့မှဘိုးကြီးကဒီပင်စင်နဲ့တောင်မှဒီအိမ်တလုံးမဝင်နိုင်နဲ့ဝင်နိုင်ဟုတ်တယ်အဲ့လိုဆရာမျိုးကြီးခုနဆရာတန်းဝင်းတို့ဘာတို့ကသူ့ရဲ့ဒီဘာ background ကသူကသူဒီရန်ကုန်မြို့ကျွန်တော်တို့ဒီတတိမင်္ဂလာဈေးဘေးနားမှာသူတိုက်နေပါလေရတကယ်သူတို့အရင်ထဲမှာသူ့ရဲ့မိဘ background တွေရှမ်းသာခဲ့လို့ပေါ့ဒါတွေရှိခဲ့လို့ဆရာဆုံးမြင့်ဆိုတာလည်းကြာခုနသူ့အမျိုးသမီးចောင်းဆရာမတော်ဘာတို့ဟိုဟာတွေရှိခဲ့လို့လားဒီရတန်သွားတဲ့ပင်စင်လေးနဲ့ဘာမှဟိုတနာဟိုလည်းကောင်းတယ်ပေါ့နော်လူလဲလူတော်လူတော်လေးပြောနေတာဆရာအခုလက်ရှိစစ်တပ်ထဲမှာအဲ့လိုတော်တဲ့လူတွေရှိအောင်ပါပဲရှိမှာပဲရှိမှာပဲဒါပေမဲ့ငါတို့တွေငါတို့အရေးချင်းရှိတော့နေရာပေးမခံရပါလားငါတို့အောင်မြင်သင့်တော့ငါတို့မအောင်မြင်ပါလားဆိုပြီးတည်တယ်ဆိုရင်ထွက်လာစေချင်ဟုတ်တယ်ဟုတ်တယ်ထွက်လာစေချင်အဲဆိုတော့အပြင်ရောက်တယ်ဆိုတဲ့အခါမှာကိုယ့်ရဲ့အရေးချင်းပေါ့နော်ကိုယ့်ရဲ့ဒါစ조사အထောက်မှုကကိုယ့်ကိုနေရာတစ်ခုထိတွန်းပို့နိုင်တယ်ပေါ့နော်နောက်တစ်ခုကကျွန်တော်ပြောလို့ပေါ့စစ်တပ်ကြီးထဲမှာကိုယ့်ရဲ့ကောင်းတဲ့အချင်းတိတ်ခါသီလသမားတွေရင်နဲ့သွားပြီးတော့သူများတွေရဲ့အတုံးချခံဖြစ်နေမဲ့အစားအပြင်မှာကောင်းမွန်တဲ့ကြောင်ရက်တည်လို့ရတယ်ပြီးတော့ခုနလိုပေါ့နော်ဟိုဘာမှလည်းတန်ဖို့ထားမခံရဘူးကိုယ်လိုတဲ့အချိန်မှာတုံးတယ်ဗျာအဲ့လိုမျိုးအဖြစ်ခံမဲ့စားကျွန်ပြည်သူ့ဘက်ကိုရက်တည်စေချင်တယ်ပြရတကယ်ဒီလိုမျိုးလူတွေဆိုရင်အရန်ကိုဒါချီချူးလေးစားကြမှာဟုတ်တယ်ပြည်သူကလည်းချစ်ကြမှာပေါ့နော်အဲ့လိုဘဝမျိုးတို့ရစေချင်တယ်ဗျာအဲအဓိကတော့အခုလိုအချိန်နေမျိုးမှာပေါ့နော်တို့တွေပို့ပြီးနားလည်တဲ့ဟုတ်တယ်ငါတကယ်လူတော်ကြီးတွေလေနော်တကယ်လူတော်ကြီးအဲ့လိုမျိုးဆိုတော့အဲ့လိုအဖွဲ့တွေကဒီစစ်တပ်ထဲမှာအတုံးချခံဘွားနဲ့မထိုက်တန်ဘူးဟုတ်တယ်ပြင်မာထွက်ထိုက်တန်ဟုတ်တယ်ပြင်မာထွက်ကိုကလူကိုချုံပြီးတော့ကြိုးစားဟုတ်တယ်တင်မလားပြည်သူကလည်းချစ်တယ်ပြည်သူကလည်းလက်ခံတယ်ပြီးရင်ကိုဘွားလည်းကောင်းစားမယ်ပေါ့နော်ဟုတ်တယ်ဟုတ်တယ်အဲ့လိုမျိုးကြုံခဲ့တော့နောက်တစ်ခုကဆရာရတာဒါတော့ဒါကြုံခဲ့ရတဲ့ဆရာကြီးဒါပပလေးပဲရှိတယ်ပေါ့နော်အများကြီးရှိတယ်ဒီလိုမျိုးကတော့အများကြီးရှိတယ်အဲနောက်တစ်ခုကကြတော့ဒီတော့ဖိနိတ်ခံရတဲ့ဟာတွေပေါ့ဆရာကြီးဟုတ်ဟုတ်ဖိနိတ်ခံရတဲ့ဟာတွေဆိုတော့တတိယမှာဖိနိတ်ခံရတာတော့အများကြီးပေါ့နော်အများကြီးဒါပေမဲ့ကျွန်တော်ကိုတွေ့တယ်ပြောစီချင်တာပေါ့ဆရာကြီးဆိုရင်ဘယ်လိုမျိုးကြုံခဲ့ဘူးလဲဆရာကြီးရဲ့ဒါအတိအကျွမ်းနဲ့မှာဒါမျိုးရဲဘော်ရဲဘက်ထဲမှာဘယ်လိုမျိုးမိသားစုတွေကဘယ်လိုမျိုးခံစားနေရလဲပေါ့နော်ဖိနိတ်တယ်ခွဲခြားဆက်ဆံတယ်ဆိုတာတွေနဲ့ပတ်သက်ပြီးပြောစီချင်တာရှိဟုတ်ဒီဟိုဘာအရင်ကျွန်တော်ဆရာတွေတော့တို့တော်တော်ကျွန်တော်ဆရာတွေမှာမဟုတ်ဘူးကျွန်တော်တို့အထီကိုကြုံခဲ့တာပေါ့ဒီခုနအမှတ်87နမ်ဆန်ရေဒါအုတ်တို့ဘာလို့ဆိုတာတကယ်ဘာဝင်ဝင်မှမရှိမရှိပဲနဲ့ခုနလိုဖတ်ထိတ်ပဲဟောဖတ်ထိတ်တွေကြီးပဲခိုင်းတာဟိုကြီးကလည်းရင်တော့ဆိုရင်ဒီလေတဲ့မှာနာမည်ကြီးခုနဗိုလ်ချုပ်တပါထိတ်ချက်တူပါတော့ဆိုတာအဲနေကင်းပိုင်းနေမဟုတ်ဘူးเนาะညာပိုင်းနေပါဩမဒီခုနကစစ်ရဲမေကြီးပေါ့เนาะစစ်သားမိန်းမတွေရာအစခုနပြောင်းမှုစီတညာလုံးရွှေခိုင်းတာအဲခုနကလေးပေါက်စားတွေဘာတွေပါတယ်ဆိုတာကလေးတွေနိုးတိုင်ရင်အနေရောအဲ့လိုတွေတကယ်ကြုံပုံစံမျိုးကိုရှင်တော့ခိုင်းရတာပေါ့เนาะအခုနောက်ပိုင်းလည်းရှိမရှိဘူးလားဆိုတော့ရှိတယ်ရှိတယ်ဆိုတာခုနလိုဒီဟိုဝက်ရှော့ခိုင်းတာတော့အခုဆိုပို့ဆိုတော့ဘောလေခိုင်းတာတော့ခုနလိုဘူရဲမိဆောင်တို့အဲနောက်တစ်ခုကဟိုတိုင်းယုံနေပေါ့ဘိုးကြီးကအခုကျွန်တော်ဒီ CDM လောက်ခင်ပတ်သိမ်းမှာဟိုပို့စတင်ရောက်တော့သွားတွေ့တာပေါ့ဟုတ်ဒီပတ်သိမ်းတိုင်းယုံရဲ့ခောက်ခွင်းကိုဒီကျွန်တော်တို့ဒီဟိုဘောစစ်တီရဲ့မိန်းမတွေကိုသွားပြီးအဲခောက်ခွင်းကိုမျက်ရှင်းခိုင်းတာမနေ့6နာရီခရေရမှာသွားပြီးတော့ကလေးပေါင်းစားရှိတယ်ဆိုရင်ဘိုးကြီးကလည်းမလိုက်နိုင်ဘူးဆိုတော့တရားစာတို့ငှားထဲဆိုဒီမိမဟာလာစားလဲရတာမဟုတ်ဟုတ်တယ်ရတာသူယောက်ျားလားလာစားပဲရတာဘုရားဒါပေမဲ့ခိုင်းနေဆိုရင်ယောက်ျားပဲခိုင်းမှာမဟုတ်ဘူးမိမကိုခိုင်းတာမိမမလိုက်နိုင်ကလေးပေါက်စားနဲ့ဟိုနိုးတိုက်ရွယ်မလို့မလိုက်တဲ့ဟာကိုလူငါပတ်စံနဲ့ငါပတ်စံနဲ့ငါတို့တယောက်ငါအဲ့လိုလေလိုက်ရတာတော်တော်အခုအဲ့ခုနကတော့ဌာနချုပ်မှုတော့အဲ့တော့ကတော့ပတိန်ကလေတဲ့စကန်ဌာနချုပ်မှုတော့ထုံးဝင်းပေါ့အခုထုံးဝင်းရတော့အခုလက်ရှိမကွေးရွာကြီးအနောက်ပိုင်းတိုင်းတိုင်းမှုဟိုပေါ့လေလေတိုင်းမှုပုံစံမျိုးပေါ့ဟုတ်အဲ့လိုအလောက်ထိကိုရဲရဲစဲစဲနှိပ်ကွတာပေါ့လေ